Hello CryptocurrencyDailyMyanmar ရဲ့ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီ video ထဲမှာဆိုရင် Binance live chat ကိုဘယ်လိုသုံးအောင်လဲဆိုတဲ့အကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်။ဒီခါလေးကြာရင်ကျွန်တော်တို့ account တွေမှာပြဿနာတက်တဲ့အချိန်ကြာရင်ကျွန်တော်တို့တွေက Binance live chat ပေါ့နော်တကယ်လူအစ်စ်ကိုတောက်ပြောဖို့အတွက်ချို့တွေကမပြောတတ်ကြဘူးเนาะအဲ့တော့ကျွန်တော်ဒီ video ထဲမှာဆိုရင်တော့ Binance live chat လူကိုဘယ်လိုတောက်ပြောအောင်လဲဆိုတဲ့ဥစ္စာကိုပြပြသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော် Binance app ထဲဝင်လိုက်ပြီဆိုရင်ကျွန်တော်ဒီဘက်ထောင်လေးမှာလူပုံလေးနဲ့ဥစ္စာကိုတွေ့ပါလိမ့်မယ်။အဲ့ဒါဆိုရင်အဲ့ဥစ္စာလေးကိုနှိပ်လိုက်ပါ။နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ကနှစ်မျိုးရှိရပါတော့ကျွန်တော်ဒီအပေါ်မှာ bike လေးနဲ့ဥစ္စာလေးကိုနှိပ်လို့လည်းရတယ်လို့ကျွန်တော်တို့ဒီအောက်မှာ help and support ဆိုတဲ့ဥစ္စာနှိပ်ပြီးတော့ကျွန်တော် check ဆိုတဲ့ဥစ္စာလေးကိုလည်းနှိပ်လို့ရတယ်ပေါ့နော်အဲ့တော့ဒီအခုကြည့်နေလူကကြိုက်တဲ့ဥစ္စာကိုသွားနှိပ်လို့ရတယ်အဲ့လိုမျိုးနှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ဒီလိုမျိုးပေါ်လာလိမ့်မယ်ပေါ့နော်ကျွန်တော်အခု screen မှာပြထားတဲ့အတိုင်းပေါ်လာလိမ့်မယ်ပြီးတော့ကျွန်တော်အောက်ကလေးကိုဆွဲချလိုက်ပါတော့အောက်ကလေးကိုဆွဲချလိုက်ပြီးဆိုရင်ကျွန်တော်အောက်မှာ cash support ဆိုတဲ့ဥစ္စာလေးကိုတွေ့ပါလိမ့်မယ်အဲ့ဥစ္စာကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုတာနဲ့ကိုပြောချင်တဲ့ဥစ္စာကိုတန်းပြောလို့မရဘူးပေါ့နော်အခုတန်းပြောလိုက်တဲ့အချိန်ကျရင်ဘောဖြစ်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့တွေကဒီပေါ်မှာရှိတဲ့ cannot log in ပဲဖြစ်ဖြစ်ကျွန်တော်တို့ဒီမှာဆိုရင်နှိပ်လိုက်ပါပေါ့နော်အဲ့လိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဘောကနေပြီးတော့စာပြန်ပို့မယ်ပေါ့နော်အဲ့တော့စာပြန်ပို့တဲ့အချိန်ကျရင်ကျွန်တော်တို့ answer ဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်ပါအဲ့ဒါကိုနှိပ်လိုက်ပြီးတော့အချိန်ကျရင်ကျွန်တော်ဒီမှာ not relevant ကိုနှိပ်လိုက်ပါအဲ့တော့ပြီးတော့အချိန်ကျရင်ကျွန်တော်ဒီမှာပေါ်လာလိုက်ပါမယ်ကျွန်တော်တို့ yes transfer to customer service ကိုနှိပ်လိုက်တဲ့အချိန်ကျရင်ကျွန်တော်တို့တကယ်လူအစ်စ်နဲ့ပြောလို့ရပါပြီအဲ့တော့ဒီလိုမျိုး tutorial video တွေကြိုက်တယ်ဆိုရင် like and subscribe လုပ်ပေးတောင်းလို့ရပါတယ်